ကျွန်တော်တို့ရှင်းစာသတင်းချန်နယ်လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ချန်နယ်လေးကိုလာရန်Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။အခုတခါတင်ဆက်ပေးမယ့်သတင်းများကတော့မန္တလေးလွတ်တော်ရုံနဲ့ KIDIUのご記者会会、佐川さんおすれちゃんをMDYPDFが青見沢区間大会、町内長者大部屋で、瀬田那さんが打てそうげれる投票やらいちゃうね。ジャパン総野が瀬川氏を当て今も見ようべめ。ジャパン内外でマーリーを瀬川氏が、それぞれで点地面にちゃうんだれねえと。右票面でやもう単位で点ね、損たらいちゃうんだれねえ、ぱたび。マーラーと、とりあえずだらっぴゃねえびぴちゃう。ピードレーゴウェイは、ぴょろらびぴちゃう。こういえばちね、とらんいばろだろうや、ぴょそうもみゃご、点さっぴわめ。ぱたまうそんだれねえぴん。マナリーみょ、青見沢さんみょね、ぽんのとうやこは、せいらんし。マナリー大地大地、ひょっとよんし、ジャパン瀬田みゃご。あ、ウェイテイマインぴん、ぱくわえ大
ည်းထုတ်ပြန်ချက်အရသိရပါတယ်ယနေ့ဖေဖော်ဝါရီလ22ရက်နံနက် 9:50 မိနစ်ခန့်တွင်ဖောက်ခွဲတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးဘင်္ဂါအတွင်းရှိအကြမ်းဖက်စစ်သားများမှနှစ်ချက်ပြန်လည်ပြစ်ခတ်ခဲ့တော့လေပြည်သူ့ကာကွယ်မျိုးပြပျောက်ကြားရဲဘော်များကအထီးခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါတယ်တဆက်ထဲမှာပဲစစ်ကောင်စီတပ်ကလင်းရင်များရဟရင်များအုံပြုပြီးတိုက်ခိုက်သလိုမြေပြင်မှာပါတပြိုင်တည်းထိုးစစ်ဆင်တိုက်ခိုက်လာမှုကိုမန္တလေးပြည်သူ့ကာကွယ်ရေးတပ်မတော် MPDF ကရင်ဆိုင်တိုက်ခိုက်ပြီးစစ်ကောင်စီတပ်ကိုအထိနာစေခဲ့သောတိုက်ပွဲရုပ်သံမှတ်တမ်းများယနေ့ထွက်ပေါ်လာပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့နယ်တွင်စစ်ကောင်စီတပ်ကမြေပြင်နှင့်ဝေဟင်တပြိုင်တည်းထိုးစစ်ဆင်တိုက်ခိုက်ခဲ့သဖြင့်6နာရီကြာတိုက်ပွဲတွင်စစ်ကောင်စီတပ်ဖွဲ့ဝင်25ဦးသေဆုံးပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်2ဦးကြဆုံးခဲ့သောဖေဖော်ဝါရီလ10ရက်နေ့တိုက်ပွဲမှတ်တမ်းကို Voice of Mandalay PDF Facebook စာမျက်နှာကယနေ့မှတင်ထားခြင်းဖြစ်ပါတယ်။တပြည့်ညိုစစ်စင်ရေးဟူကောင်းစင်တက်ထားပြီး3မိနစ်ခန့်ကြာသည့်အဆိုပါရုပ်သံမှတ်တမ်းနှင့်ပတ်သက်၍2023ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှဖြစ်ပွားခဲ့သောတိုက်ပွဲအတွင်းတွင်အကြမ်းဖက်စစ်အုပ်စုရဲ့လေကြောင်းတိုက်ခိုက်မှုကို MDY PDF ကစစ်တီတော်များကခုံရောင်ပြောင်စွာတွန်းလှန်တိုက်ခိုက်ခဲ့သည့်တိုက်ပွဲဝင်မှတ်တမ်းဖြစ်သည့်တော်လှန်ရေးသစ္စာဖြင့်ဟူရှင်းလင်းဖော်ပြထားပါသည်စစ်ကောင်စီတပ်မှ MI-35 ရဟတ်ယာဉ်ပေါ်မှဆက်တနက်ဖြင့်ပြစ်ခတ်တိုက်ခိုက်မှု YAK-130 တိုက်လေယာဉ်ဖြင့်ဖုံးကျဲတိုက်ခိုက်မှုများကို PDF များကတည်တည်ငြိမ်ငြိမ်ဖြင့်စနစ်တကျခုခံတိုက်ခိုက်ခဲ့သည်ကိုရုပ်သံမှတ်တမ်းမှတွေ့ရှိရပါသည်။ထိုတိုက်ပွဲအတွင်းမှာစစ်ကောင်စီဘက်က25ဦးသေဆုံးကြောင်းမျက်မြင်အတိပြုနိုင်ခဲ့ပြီးထိခိုက်ဒဏ်ရာရရှိသူများပြားကြောင်းတိုက်ပွဲချိန်6နာရီကျော်ကြာမြင့်ခဲ့ပြီးပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးဘက်ကကိုပိုင်အမှတ် P112020085 ရဲဘော်စစ်နိုင်နဲ့ကိုပိုင်အမှတ် P112020154 ရဲဘော်ဖိုးဝါတို့ကြာဆုံးခဲ့ကြောင်း MDY PDF ကအသိပေးခဲ့ပါတယ်။တစက်ထဲမှာပဲထပ်မံသိရှိရတဲ့သတင်းအရချစ်ကြည်ရင်းနှီးသောနှစ်နိုင်ငံဆက်ဆံရေးတည်ဆောက်ရာမှာပါဝင်ကူညီတာကြောင့်ဆိုပြီးအာနာသိန်းစစ်ကောင်စီကဂျပန်နိုင်ငံရေးသမား2ဦးကိုဂုံပြုစုတိုက်စိတ်တွေချီးမြှင့်လိုက်တယ်လို့သိရပါဗျ။ဂျပန်စာတိုက်နဲ့ဆက်သွယ်ရေးဝင်ကြီးဟောင်းဝါတာနာဘေးဟီဒီယိုနဲ့အဓိကအာဏာရပါတီ Liberal Democratic Party ဒုတိယဥက္ကဋ္ဌအာဆိုတာရိုတို့ကိုစုတိုက်စိတ်တွေချီးမြှင့်ခဲ့တယ်လို့စစ်ကောင်စီထိန်းချုပ်သတင်းစာတွေကဖော်ပြခဲ့ပါဗျ။ဂျပန်မြန်မာချစ်ကြည်ရဲ့အတင်းကိုဦးဆောင်သူဝါတာနာဘေကစစ်ကောင်းဆောင်မင်းအောင်လှိုင်ထံမှစုရစိတ်ကိုလက်ခံဖို့နေပြည်တော်မှာကျင်းပတဲ့အခမ်းအနားတစ်ခုကိုတက်ရောက်ခဲ့ပါတယ်။ဂျပန်နိုင်ငံကအာဏာသိမ်းမြန်မာစစ်တပ်ကိုအတိအမှန်မပြုခဲ့သလိုတရားဝင်ထိတွေ့ဆက်ဆံမှုတွေပြုလုပ်တာကိုလည်းရှောင်ကျဉ်ခဲ့ပါတယ်။ဝါတာနာဘေဟာမြန်မာနိုင်ငံကိုအကြိမ်ဖက်မြောင်းစွာလာရောက်ခဲ့ပြီး2021ခုနှစ်အာဏာသိမ်းမှုပြီးတဲ့နောက်စစ်ကောင်စီခေါင်းဆောင်တွေနဲ့ထိတွေ့ဆက်ဆံခဲ့ပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးကိုရဲဘော်ချိန်မှလည်းဂျပန်အစိုးရကစစ်ကောင်စီကိုတရားဝင်ဆက်ဆံခြင်းမရှိပေမဲ့မင်းအောင်လှိုင်ကတော့ဂျပန်နိုင်ငံရေးသမားတွေကိုစုပေးမင်းအောင်လှိုင်စစ်ကောင်စီသား NUG အစိုးရလိုနိုင်ငံကြီးတွေနဲ့ထိတွေ့ဆက်ဆံခွင့်ရမယ်ဆိုရင်တကမ္ဘာလုံးကိုစုပေးမှလာမသိမင်းအောင်လှိုင်စစ်ကောင်စီကအာဏာသိမ်းတာနှစ်နှစ်ပဲရှိသေးဂရင်းနစ်စံချိန်ထဲတော့ပါသွားပြီကမ္ဘာပေါ်မှာစုအပေးနိုင်ဆုံးသောဆက်အာဏာရှင်အစိုးရဆိုပြီးတော့စာယူမဟာလာကိုပြောဆိုလိုက်တာပဲဖြစ်ပါတယ်နောက်ထပ်ထပ်မံသိရှိရတဲ့သတင်းကတော့ရန်ကုန်တိုင်းဝန်ကြီးချုပ်ဟောင်းဦးဖြိုးမင်းသိန်းကိုရွေးကောက်ပွဲကော်မရှင်ကိုမလျော်ဩဇာသုံးမှုဆိုင်ရာရာဇသက်ကြီးပုံမှ130ကကြီနဲ့စစ်ကောင်စီကဒဏ်ငွေကြက်တသိန်းကိုချမှတ်လိုက်ပါတယ်။ရန်ကုန်မြို့တကုံမြို့နယ်တရားရုံးကဖေဖော်ဝါရီလ18ရက်နေ့မှာအမိန့်ချမှတ်လိုက်တဲ့အကြောင်းစစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းက BBC ကိုအတည်ပြုပြောဆိုပါတယ်။
तू गा ठीक है मुरे बा अच्छा मुरे मिशिरो बाबूलो पोजो सामने ठोंगा बीबीसी ए मिम्या मुगो पिचा बारे तमरा उन्हें नागनो टाइम में कहाँ पोगो ट्रांसन सूची अपावे तिराउंसु उन्जी रे ने उन्जी सो ट्रेगोले या सताजी पोमा टिया तो से काजी ने टिया सो सोचे कहेंगे अभी ठाउना दीदी छाम कहेंगे आवारे छाताजी पोमा टिया तो से काजी हा अन्यासों ठाउना तो ने अठी छाम नाइ दलो मुइराले छाम नाइ ने पोमा छे भी उपयो में देंगारो मुइरा दा छाम कहेंगे आराबा एनआरडी पार्टी ये बहु अलो मुझा हाँ तो उले पितु उपयो में दे हा ड्रांसन सूची को शून्य डॉलर पे के रे सुरे आगरी मुमा से कौन सी बगा तते ठो सो के दिया बा ऐ इधर ने पता भी डॉलर ये बड़ा दाजी माले साका साड़ी आयों का बीव में डॉलर ये आयों दे आओ में आमुए ठा कुई पियो कम्यागा न्यान ते गाउनो अमुना खा ये साया में श्वेकोना पे ताबलो पे के रे सुरा गो बे लुरुशे माप जान से मा पलो भी मिले सिंजारा कुई पियो तरी ठा वरिया साई पिन्या न्याने जी अखु ये ड्रेनिया नमा पीरिया टे टपरी ये टॉलें से शेगा मा ला रो गोरा तुय प्यात्र प्याला पिम्यन ठराने वन सांगे जारे लुरिये आबे मुगाले वंदा आया ने अशें प्याम्य टा दो सोया में ठाजा बिदुरे वे वा तो आ मा ला हा कुई पियो गो ये पैठो भी गजा जी रे लुरुए से वन जा मुगा ठेन ला मुशी रे खा एने री तमरा हाँ उठें जो गो ठाठो भी गजा ला रा रुया रे तुरु हा तुरु बदुरे ने बलो वे ठो गजा चोरो बिदुरे अने ने ट्रे वे से आ जाओ मुशी टोला ए दी दा अटी का शंदु गो म्या छे प्या मखा में नाय आउ टाई साउटा गो म्यो जा प्या आ अम्ये प्यो फो वे लुरे सो भी प्यो सो लाई टावे छे पारे हो के वाशे अकुलो सों थी ना से बिरे दरें परेता म्या गो अठू जे सु टें शी वारे नौ ठा बी एम पी पाद टोलाई बर ओदा म्याये दरें म्या ने अठू प्याला खेवा में आलो में को सही न प्या श्रेलन छम्ये जावा देशे।